မင်္ဂလာပါပရိသတ်ကြီးရေဒီကနေ့မှာတော့2013ခုနှစ်ကထွက်ရှိထားခဲ့တဲ့ကိုရီးယားအက်ရှင်မူခင်းဆက်ကားတကားကိုတင်ဆက်ပေးသွားရှိမှာပါဒီဆက်ကားကတော့ဖခင်၅ရောက်ပြိုးထောင်ပေးထားတဲ့ကောင်လေးတစ်ယောက်အကြောင်းပဲဖြစ်ပါりဒီအဖေ၅ရောက်ကကိုရီးယားမှာအန်ဒီအေရှိဆောင်တော့ပြစ်မှုကျွလွတ်သူတွေဖြစ်ကြပါりဒီကောင်လေးရဲ့ကံကြမ္မာဟာဘယ်လိုဖြစ်လာတော့မလဲသူဟာမူခင်းကဘာထဲကနေလွတ်မြောက်နိုင်ပါမလားဒါမှမဟုတ်သူကလည်းအန်ဒီအေရှိဆောင်အပြစ်ဒဏ်တရားများဖြစ်လာမလားဒါတွေကိုကျွန်တော်တို့ဆွေးနွေးကြည့်အောင်ပါ စက်ကားကရောရထားပေါ်မှာဓာတ်တီးတယောက်ကိုဒက်စကန်အဖြစ်ထုတ်ထားတဲ့အမျိုးသားတစ်ယောက်နဲ့စတင်ပြီးတော့အဲ့ဒီအမျိုးသားကသူ့ကိုယ်လူပြန်ယွိငွေအဖြစ်ငွေတုတွေပေးလိုက်တာကြောင့်ဓာတ်ထောက်ထားတာပဲဖြစ်ပါလိမ့်။ဓာတ်ထောက်ထားတဲ့အမျိုးသားကရောသူ့ကိုယ်တိုက်ခိုက်ရှင်နေတဲ့ရဲတယောက်ကိုတနတ်နဲ့ပြင်လိုက်ဖို့တွတ်မနေပါဘူး။ရထားအပြင်ဖဲ့မှဆိုတော့ရဲတယောက်ကသူ့ကိုယ်စောင့်နေတာတွေ့နေရပြီးအဲ့ဒီအမျိုးသားရဲ့ကြည်စံကကုံသွားခဲ့ပါလိမ့်။အဲ့ဒီနောက်သူဟာဒက်စကန်ကိုလွတ်ပြေးလိုက်ပါလိမ့်။ဒါပေမဲ့ရုတ်တရက်အဲ့ဒီဒက်စကန်ကရဲကိုဓာတ်နဲ့ထိုးလိုက်ပါလိမ့်။ သူတို့အားလုံးကဒုစရေလောကကအပြစ်သားတွေဖြစ်ကြပါလိမ့်။အခုသူတို့တွေကလူတယောက်ကိုတပ်ပြက်တဲ့သလားဒါမှမဟုတ်အရှင်ထားတဲ့သလားဆိုတာကိုငင်းခုနေကြပါလိမ့်။သူတို့ကတိတပါးဘူးတစ်ခုထဲမှာဝက်ထားတဲ့ဒီကောင်လေးအချောင်းကိုပြောနေကြတာဖြစ်ပါလိမ့်။သူတို့ကဒီကောင်လေးကိုပြန်ပြီးဆွဲလာတာဖြစ်ပြီးယက်ထားတဲ့မှာကောင်လေးကိုပြန်ရွေးဖို့ငွေတောင်းခဲတာပဲဖြစ်ပါလိမ့်။နောက်တစ်ခမ်းမှဆိုတော့တတိယကကသူ့ရဲ့အိမ်မှာအမြင်အာရုံရှို့ရုံးနေတဲ့ကောင်လေးတယောက်အကျော်ပြေးပြတာကိုခံနေတာတွေ့နေရပါလိမ့်။ ယုတ်တရဓမြတပွဲကအိမ်အသေးကိုဖျက်ဝင်လာပြီးတော့အိမ်ပိုင်ရှင်ကိုမိခန့်တစ်တာအတင်းဖွင့်ခိုင်းခဲ့ပါလေ။ဒါပေမဲ့အိမ်ပိုင်ရှင်ကအချက်ပေးခလုတ်ကိုဖွင့်လိုက်ပြီးတော့ဓမြဘီကိုချင်းချောက်ခဲ့ပါလေ။ငီးငွေ့လာတဲ့ဓမြကလည်းသူ့ရဲ့မျက်နှာဖုံးကိုချွတ်လိုက်ပြီးဒီလူကိုတတ်ပစ်ဖို့သူ့ရဲ့လှုပ်ဖော်ကင်ဖက်ကိုပြောပါလေ။ အဲ့ဒီနောက်မှဆိုတော့သူကမျက်မျက်တက်တေဖြစ်နေတဲ့အမြင်အာရုံချို့ယို့နေသူကောင်လေးကိုတတ်တော့မှဖြစ်ပါလေ။ဒါပေမဲ့ကောင်လေးကတကယ်မမျက်မမြင်ဘူးဆိုတော့အတီးပြုတ်ပြီးတဲ့နောက်သူမတတ်ခဲတော့ပါဘူး။အဲ့ဒီနောက်သူတို့ရဟာထွက်ပြေးလာကြပြီးရဲဝေကသူတို့ရဲ့အနောက်ကိုလိုက်ကြပါလေ။လမ်းစုံမှာဆိုတော့ရဲဝေကကောင်လေးတယောက်စပိန်မောက်သွားတာကိုမြင်ပြီးအဲ့ဒီဦးတီဖက်အတိုင်းလိုက်ကြပါလေ။ အဲ့ဒီကောင်လေးရဲ့နာမည်ကတော့ Hawari ပဲဖြစ်ပါလိမ့်။သူကအရှိမမြင့်ခဲ့တဲ့အပြစ်သား9ရောက်ပြိုးထောင်ပြီးခဲ့တဲ့တားတယောက်ပဲဖြစ်ပါလိမ့်။သူကသူတို့အလုံးကိုအဖေးလိုခေါ်ပါလိမ့်။ပထမဆုံးဖခင်ကလိလုရှူတက်ပြီး Hawari ကိုမကန့်ရှောင်နောက်ရှေ့ရတာကိုချိန်ပါလိမ့်။ဒုတိယဖခင်ကတော့စကားထစ်ပြီး Hawari ကိုအလွန်ကျင်းလာစွာ Q site ပြပါလိမ့်။တတိယအဖေးကတော့ပျော့ပျော်နေတတ်ပြီးအရှိမဒါယောင်းတမှလုခဲ့သူဖြစ်ပါလိမ့်။စစ်ထုတ်ထဖခင်ကတော့ Hawari ကို Q site ပြီးချစ်လဲချစ်ပါလိမ့်။ နေ people, ik, ာက်ဆုံးအဖြစ်ကတော့ howari ကိုအလွန်စိတ်ကန်းတင်ကြပါလေ။ဒီအမျိုးသမီးကတော့ howari ရဲ့မိထွေအဖေအ alnız ရဲ့အင်ရှင်မှပဲဖြစ်ပါလေ။ဆရာတစုဖြစ်နေတဲ့ပြည်မှုကျွလွတ်သူတွေပြိုးထောင်ရှင်းကိုခံခဲရတာကြောင့် howari ကအဝေးပြာမှာအလွန်တော်ပါလေ။သတ်ထုတ်ထားမြောက်ဖခင်က howari ကိုနိုင်ငံခြားကအနှုပညာเจ้าမှကြောင်းတော်တက်စီရှင်ပြီးတော့မပုံတင်အတိတ်တကက်ပြေပါလေ။ဒါပေမဲ့ပင်စမမြောက်ဖခင်ကတော့သဘောမတူပဲနဲ့ howari ကိုသူတို့လိုပဲထက်မြက်ကြွမ်းကျင်တဲ့ရာစုတ်သားတယောက်ဖြစ်စေရှင်ခဲ့ပါလေ။ ဟာဝရီကကော်ဖီဆိုင်တဆိုင်မှာထိုင်နေပြီးတော့သူ့ရဲ့ပတ်ဝန်းကျင်ကပုံကိုဆွဲနေခဲ့ပါရီအဲ့ဒီနောက်သူဘေါ်ချ်နေတဲ့ကောင်မလေးကိုသူတွေ့လိုက်ပါရီကောင်မလေးဝယ်အနောက်ကိုလိုက်ရင်လည်းပျော်ရွှင်စွာနဲ့သူပြုံးနေတာကားတိုက်လူစဲစဲတော်ဖြစ်သွားခဲ့ရပါရီကောင်မလေးနဲ့ဟာဝရီကရင်းနှီးမှုရလာခဲ့ပါရီကောင်မလေးကဟာဝရီရဲ့ပကြီဝယ်ကိုရှိချူးပြီးတော့သူမကလည်းတပ်ပုံရိုက်ရတာကိုတဘေါ်ချ်ပေမဲ့မိဘတွေကတပ်ပုံချောင်းကိုမထားပြနိုင်ဘူးလို့ပြောပါရီ အေးနောက်ရဲစခန်းမှာအမြင်အာရုံချို့ယွင်းနေတဲ့ကောင်လေးကိုမြင်းမြတ်တတိယအဖြေအင်တာဗျူးနေတာတွေ့နေရပါတယ်ဒါပေမဲ့သူကသူ dummy ကိုလုံးဝမမြင်ရဘူးလို့ပြောပါတယ်ဒါကတော့အုံထောက်ွှိုင်းပဲဖြစ်ပါတယ်သူကတော့အစ်ကအစားမှတတိယအဖြေဓာတ်နဲ့ထိုးရအောင်ခံခေရတဲ့သူပဲဖြစ်ပါတယ် သူရဲ့ဉာဏ်ရည်ထက်မြတ်မှုကြောင့်မီးအလင်းရောင်ကိုအဲ့ဒီကောင်းလေးရဲ့တငယ်အိမ်ကတုံ့ပြန်တဲ့အတွက်မျက်မြင်တက်တီဟာလုံးဝမမြင်ရတာမဟုတ်ဘူးဆိုတော့သူပြောနိုင်ခဲ့ပါလေ။အခက်တွေ့သွားတဲ့မျက်မြင်တက်တီကလည်းနောက်ဆုံးမှဆင်တော့သူမြင်ခဲ့တာတွေကိုပြောပြခဲ့ပါလေ။မမျော်လင့်ထားပဲပြစ်မှုကျိုးလွန်တဲ့အဖြစ်အပျက်အတွက်စပိုင်လုံးနဲ့သူရဲတစ်ယောက်ကလည်းရှိနေသေးပါလေ။သူကအချိန်မီတော့မျက်မြင်တက်တီကိုလက်ဆဖျောက်ပြစ်တော့ဖို့စစ်ထုတ်ထဖခင်ကိုတည်င်းလန်းပေးပါလေ။ အဲ့ဒီနောက်အဖေဝေကဟာဝရီကိုမျက်မြင်တက်တီရဲစခန်းကထွက်လာတဲ့အခါမှာချောင်းပစ်ဖို့ပြောပါလိမ့်။ဒါမဲ့သူပြည့်တော့တဲ့အချိန်မှာဟာဝရီကမကောင်းစွာတကောင်ကိုမြင်ပြီးတော့စိတ်ချောက်ချားတော့ကပြည့်ဖို့ကြောက်သွားခဲ့ပါလိမ့်။ဟာဝရီဟာပြည့်ဖို့အတွက်မအောင်မြင်တာကြောင့်ငားရောက်ရောက်အဖေကသူ့ကိုတွန်းလိုက်ပြီးရိုင်ဖယ်ကိုကိုင်ရိုင်းပြည့်ခဲ့ပါလိမ့်။ဒါပေမဲ့ရိုင်ဖယ်ဟာချိန်မပပဘူးဆိုတော့ကိုတီးလိုက်ရပါလိမ့်။သူကလူကိုတတ်ဖို့အတွက်ဟာဝရီရဲ့တက်တီကိုဆစ်ဆဲကြီးရှင်အောင်တာဖြစ်ပါလိမ့်။ ဒုတိယအဖေနဲ့တတိယအဖေတို့ကမျက်မျက်တက်တီကိုကားနဲ့ခေါ်တင်သွားခဲ့ပါလေအင်ကိုပြန်ရောက်တဲ့အခါမှာတော့ငါးယောက်မြောက်အဖေကဟာဝရီကိုမြရောက်ခန်းထဲဆွဲခေါ်သွားခဲ့ပါလေမြရောက်ခန်းထဲမှာဆင်းတော့သူကမျက်မျက်တက်တီကိုဟာဝရီအရှိမတင်တတ်ပစ်လိုက်ပြီးတော့အရှိမကဘာကြောင့်မပစ်ခရတာလဲလို့သူ့ကိုမေးပါလေဟာဝရီကသူမြင်ခဲ့တဲ့မကောင်းဆိုး악အကြောင်းကိုပြောပြပါပါလေငါးယောက်မြောက်အဖေကသူ့ကိုစိတ်အေးစေပြီးအဲ့ဒီနောက်မြရောက်ခန်းထဲမှာသူ့ကိုပိတ်ထားခဲ့ပါလေ ဧကန်တေးမှာဆိုတော့တို့ဧကနောက်အလောက်တခုဖြစ်တဲ့အိမ်တလုံးကိုဖောက်ပြီးမီဂရန်ကိုခိုးဖို့စီစဉ်နေကြပါတယ်။ဒီအိမ်ကတော့မစ္စတာအင်เนี่ยသူရဲ့ဆနီးတော့ပိုင်ဆိုင်တဲ့အိမ်ပဲဖြစ်ပါတယ်။နောက်ပိုင်းမှာမစ္စတာအင်ကဘက်တူလဲဆို वा ကိုကျွန်တော်တို့တိုက်ရမှာပဲဖြစ်ပါတယ်။သူတို့ကဟာဝရီကိုအိမ်ဖောက်ဖို့တောင်းပန်ပြန်ပါတယ်။ အိမ်အရှိတကားကိုဖွင့်နေတဲ့အချိန်မှာရဲတယောက်ကဟာဝရီအနာကတ်လာဖို့ပြင်နေခဲ့ပါတယ်။9ရောင်မြအဖေကအဲ့ဒီရဲကိုပြစ်ဖို့အဝေးကနေပြင်ဆင်ထားပြီးပဲဖြစ်ပါတယ်။ဒါဗိမဲ့ဟာဝရီကတကားကိုဖွင့်နိုင်ခဲ့ပြီးအိမ်အထဲကိုဝင်သွားပါတယ်။ကန့်ဆိုးရှင်တော့မစ္စတာအင်းနိမကောင်းတဲ့အတွက်အိမ်မှာရှိနေခဲ့ပါတယ်။တူမကပုန်းနေပြီးတော့တူမခင်မွန်းစီမက်ဆစ်ပို့နေခဲ့ပါတယ်။အဲ့ဒီတော့အဖေဝေကအိမ်ထဲကိုဝင်လာကြပါတယ်။ရုတ်တရက်မစ္စတာအင်းရဖုန်တန်ကပြီးလာခဲ့ပါတယ်။ Hawari ကဒါကိုကြားလိုက်ပြီးတော့ Mr. In ပုံနေတဲ့ဗီဒီယိုကိုစစ်ဆေးကြည့်ခဲ့ပါလေ။ဒါပေမဲ့သူမကိုမြင်လိုက်တဲ့ Hawari ဟာတိတ်နေလိုက်ပြီးတော့သူ့အဖေကိုဒီအကြောင်းမပြောခဲ့ပါဘူး။ Mr. In ကအင်ကိုအမြန်ပြန်လိုက်ပြီးတော့အင်အแทးကိုဝင်လာခဲ့ပါလေ။အင်ထယ်ရောက်တဲ့အခါမှာတော့သူ့ရဲ့ခြေအတုပြုတ်ထွက်သွားတဲ့အခါသူဟာအယိုက်ခံခဲ့ရပါလေ။ရုပ်တရက်สนีဖြစ်တဲ့သူကဘာမှမလုပ်ခဲ့တဲ့ Hawari ကိုကြော်ပြီးတော့ထွက်ပြေးသွားနိုင်ခဲ့ပါလေ။ဒါကိုတိပြတဲ့နောက်ငားရောက်ရောက်အဖေက Hawari ကိုဗားရိုက်လိုက်ပြီးတော့ Mr. In ကိုတတ်ဖို့အမိတ်ပေးပါလေ။ ကြောက်နေတဲ့ဟာဝရီဟာသူ့ရဲ့အဖေရဲ့ဒရာဆက်ဖိအား patient ကိုခံနေရပြီးနောက်ဆုံးမှဆင်တော့မစ္စတာအင်ကိုအထက်ပေါင်းများစွာပြတ်တက်ခဲ့ပါလေ အခုတော့အပြစ်သားစပိုင်တယောက်ဖြစ်တဲ့ရဲဟာဟာဝရီမြင်ခဲ့တဲ့မစ္စတာအင်းအပါအဝင်တပ်သေးတွေကိုဖုံးရပါလေသူတို့ကငားခက်တဲ့လူကအိညာမြေလုပ်ငန်းရှင်တယောက်ဖြစ်ပြီးသူကမစ္စတာအင်းရဲ့အိမ်ကိုပိုင်ဆိုင်ရှင်ခဲ့ပြီးမစ္စတာအင်းကတော့ငင်းဆိုခဲ့ပါလေတစ်ဖက်မှာဆိုတော့လုတက်ပြီးတဲ့နောက်ဟာဝရီကသူတက်ခဲ့တဲ့အမျိုးသားနဲ့သူ့အဖေရဲ့ပတ်သက်မှုမှာတခုခုမားနေတယ်လို့ခန့်စားနေရပါလေသူကစစ်စင်းကြည့်ဖို့အတွက်မစ္စတာအင်းရဲ့အိမ်ကိုနောက်ထပ်ကြိမ်ခိုးဝင်ခဲ့ပြီးကလေးပြောက်လက်ကန်းဆာဆောင်တွေကိုတူတွေးခဲ့ပါလေ ဟော်ရီကတူနဲ့တူတဲ့ကလေးရတပ်ပုံကိုမြင်ပြီးတော့လန့်သွားခဲ့ပါလေ။ပိုလန့်เสียကောင်းတာကတော့အဲ့ဒီကလေးကမစ္စတာအင်ရဲ့သူ့ရဲ့สนีတို့ရဲ့ကလေးဖြစ်နေခဲ့ပါလေ။ကလေးကိုပြန်ပေးဆွဲသွားတဲ့သူ့ရဲ့ပုံចန်းကလည်းတူပထမအဖေနဲ့ဆင်နေခဲ့ပါလေ။ရုတ်တရက်အောက်ထက်ကနေအတန်တန်ကိုကြားလိုက်ရပြီးမစ္စတာအင်ကစွဲโจရှီတီးဖို့စူးစမ်းနေတာကိုတူတွေ့လိုက်ရပါလေ။ ဟာဝရ <ains> ီကသူမကိုကဲတင်ခဲ့ပါလေအခုအဖေတျှို့ကဟာဝရီကိုရှာဖွေနေကြပါလေဟာဝရီကစထုတ်သားမြအဖေရဲ့အလုတ်ခမ်းတဲ့မှာခိုးဝင်လာပြီးတော့မစ္စတာအင်းရဲ့သားကဘတူလဲလို့မေးလိုက်ပါလေမစ္စတာအင်းဟာသူ့ရဲ့အင်ကိုမရောက်ချင်ရတဲ့အကြောင်းရင်းကသူဟာသတ္တအိမ်ပြန်လာမှကိုစောင့်နေတာကြောင့်ဖြစ်ပါလေလေးယောက်မြောက်အဖေကဟာဝရီနောက်ဆုံးသူ့ကိုတနတ်နဲ့ပြစ်လိုက်ချိန်အထိ သူကမစ္စတာအင်တို့ရဲ့တားဆွာကိုပြောဖို့ညနေစဲဖြစ်ပါပြီးအဲဒီနောက်စီးရုံမှာအင်ယာမြင့်လုပ်ငန်းရှင်လွတ်လိုက်တဲ့တစုံတစ်ယောက်ကမစ္စတာအင်ကိုတတ်ဖို့ကျူးစာနေတာတွေ့ရပါပြီးရုပ်တရဲ့ဟာဝရီရောက်လာပြီးတော့သူ့ကိုတိုက်ခိုက်ကနောက်ဆုံးမှတတ်ပြစ်လိုက်ပါပြီးအဲဒီနောက်ဟာဝရီကသူ့ရဲ့အမေအရင်းကိုကြည့်ပြီးငိုနေကအင်ကနေသူ့ယူလာခဲ့တဲ့လက်ကင်ပေါ် ਵਾਲ လေးကိုသူ့ရဲ့အမေလက်ထဲထည့်ပေးလိုက်ပါပြီးတင်းကအမြန်ပြန်နှက်ခဲ့ပြီးတော့အခုကြံတဲ့အဖေတွေကဟာဝရီရဲ့အနောက်ကိုတိုက်နေကြပါပြီးလက်နက်တွေထားတဲ့အခန်းထဲမှာဆင်းတော့ပထမအဖေကတနတ်ကိုကြည့်နေစဉ်ရုပ်တရဲ့ ဟာဝရီကတိုက်ခိုက်ခဲ့ပါတယ်သူတို့တူအပြင်းအထန်တိုက်ခိုက်ခဲ့ကြပါတယ်အဲ့ဒီအခြေအနေမှာချောင်းပိတ်ခံထားရပြီးနောက်ဆုံးမှာတော့ဟာဝရီကလွမြောက်နိုင်ခဲ့ပါတယ်အဖေဝေကဟာဝရီအနောက်ကိုလိုက်ဖို့ကြိုးစားပါတယ်ဒါပေမဲ့ပထမအဖေကဟာဝရီကိုတနက်နေ့ပိတ်တော့မြဲအချိန်မှာဒုတိယအဖေကချက်ချင်းပဲကားကိုတင်လိုက်ပါတယ် သူကဟာဝရီကိုမနာကျင်စေရှင်ပါ우ဟာဝရီရဲ့ကားမောင်းတဲ့ဤဝေကအလွန်ကောင်းနေပြီးတော့နောက်ဆုံးမှာတော့သူ့အဖေရဲ့ကားကိုပိတ်နိုင်ခဲ့ကသူတို့အလုံးကိုတေးလူစီစီဖြစ်စေခဲ့ပါလေဟာဝရီကပြန်ပြီးဆွဲခမ်းရတဲ့ကိုရာဟောင်းတစ်လုံးစီတွားနေခဲ့ပါလေအဲ့ဒီနောက်သူဟာသူ့ရဲ့အဖေဝေကိုဖုန်းဆက်လိုက်ပြီးတော့ဘာကြောင့်သူ့ကိုပြုစုပြို့ထောင်ပေးခဲ့တာလဲလို့အမေးခဲ့ပါလေသူကမနစ်ပြတ်မနစ်စေနိုင်မှာအဲ့ဒီနေရာကိုလာခဲ့ဖို့လဲအဖေဝေကိုပြောလိုက်ပါလေ ကိုရောင်အထဲမှာသူအမြဲမြင့်နေရတဲ့မကောင်းဆိုးဝါးတက်တွာကြီးကိုတွိတ်ခေရပါလေဒါပေမဲ့အခုတော့သူကမကြောက်တော့ပါဘူးမကောင်းဆိုးဝါးကြီးကတပြပြပြရှင်းပျောက်ကွယ်သွားခဲ့ပါလေအဲ့ဒီကိုရောင်စီအင်ရမီလုပ်ငန်းရှင်ကိုလည်းလာခဲဖို့တူဖိတ်ခေါ်လိုက်ပါလေဟာဝရီရဲ့အစီအစဉ်ကရာဆိုးအပ်တာအဖီဝင်တဲ့အင်ချမ်မီလုပ်ငန်းရှင်တွေအချင်းချင်းတိုက်ခိုက်လို့ရအောင်အကွက်စီရန်ဖြစ်ပါလေသူ့ရဲ့အစီအစဉ်ကကောင်းကောင်းပြင်မြောက်ခဲ့ပါလေ Hawari ကရန်ပွဲစတင်ဖို့လုပ်ငန်းရှင်အဖွဲ့ကိုစတင်ပိတ်ခတ်ပါရီသူတို့နှစ်ဖွဲ့အကြားပိတ်ခတ်မှုတွေကမလွဲဧကန်ဖြစ်လာခဲ့ပါရီတဲရောက်ချင်းသူတို့ကပိတ်ခတ်ကြပြီးနောက်ဆုံးမှ9ရောင်မြောင်တဲ့ဒုတိယမြောင်အဖေတို့တာကြံနေခဲ့ပါရီ Hawari က9ရောင်မြောင်အဖေကိုပိတ်တော့တဲ့အချိန်မှာဒုတိယအဖေကသူ့ကိုချက်ချင်းတားခဲ့ပြီးတော့သူတို့တားအဖာရန်တက်ကြပါရီ ဒုတိယအဖေကအောက်ကိုပြုတ်ကျသွားပြီးတန်ချောင်းထဲထိုးစိုက်သွားပါလေ။အဲဒီနောက်9ရောင်မြောင်အဖေကကားနဲ့ပြန်လာခဲ့ပြီးမစ်စင်အင်ကိုတွေ့ဖို့စီးုံကိုတွားခဲ့ပါလေ။စီးုံမှာဆင်းတော့သူကဒါရီအားလို့ဟာဘလို့အစားပြုတ်ခဲ့တယ်လဲစွာကိုသူမကိုပြောပြပါပါလေ။အဖေ9ရောင်လုံးကမိဘမေကေယာတစ်ခုထဲက ဒီပြင်းလာကြတာဖြစ်ပြီးမစ္စတာအင်ရဲ့အဖေကအဖွဲအစည်းရဒရိုက်တာဖြစ်ခဲ့ပါရီအသိ့မဒုံးကမစ္စတာအင်ဟာဒရုန်းနဲ့အတူကစားဖို့မိဘမေကီယာကိုမကြကနလာလေတက်ပါရီ၅ရောင်မြောက်အဖေကလေးဘွားကလည်းဟာဝါရီလိုပဲအဲ့ဒီမကောင်းဆိုးဝါးကိုမြင်ခဲ့ရပါရီမစ္စတာအင်ကအတူစုတောင်းပေးရတဲ့သူ့ကိုကိုင်ကြီးပေးခဲ့ပါရီဒါပေမဲ့မကောင်းဆိုးဝါးကြီးကပြောင်းမသွားခဲ့ပါဘူးအဲ့ဒီအချိန်မှာ၅ရောင်မြောက်အဖေကမစ္စတာအင်ဟာသူ့တဘောကြာနေတဲ့ကောင်မလေးအနာကိုကတ်နေတာတွေ့ခဲ့ရပါရီသူကစိတ်တိုသွားပြီးတော့အဲ့ဒီကောင်မလေးကိုအတမချင်းကသူ့ရဲ့ပျော်ရွှင်မှုကိုခိုး ယူခဲ့ပါလေမစ္စတာအင်ကကာမာလီကိုကဲဖို့လာခဲ့ရင်းနဲ့စစ်တော့ကိုဓာတ်ထုတ်ခံရခဲ့ကနောက်ဆုံးမှဖြတ်တော့ပြစ်ခဲ့ရပါလေအဲ့ဒီကာမာလီဟာအဖေတို့ရဲ့အင်ကအမျိုးသမီး Hawary ရဲ့မိထွေးဖြစ်နေခဲ့ပါလေအဲ့ဒီကိစ္စဖြစ်ပြီးကနောက်မှဆင်းတော့မကောင်စွားကပြောက်ပွဲသွားပါလေဒါကြောင့်သူဟာ Hawary မျိုးရတဲ့မကောင်စွားကိုအဲ့ဒီနေ့ရက်အတိုင်းရုံညာတာကိုလှုပ်ပြီးတော့ဖြတ်ပြစ်ရှင်နေခဲ့ပါလေအဲ့ဒီနောက်သူကမစ္စတာအင်ကိုတတ်ပြစ်ခဲ့ပါလေသူ့ရဲ့အနောက်ကိုလိုက်လာတဲ့ Hawary ကတအားနောက်ကျသွားခဲ့ပါပြီ အခုတ e ော့ဟာဝရီဟာသူ့ရဲ့အမေရင်တည oh. ်သွားတ so ာကိုကြည်ပြီ um းတော့ငိုယ er ုံတာင um ိုနေနိုင်ပါလေ။နောက်ဆုံးမ oh. ှာတော့င ah ါးယောက်မြောက်အဖေကအင်ကိုပြန်လာခဲ့ပါလေ။သူဟာအားလျော့စွာနဲ့ထိုင်ချလိုက်ပြီးတော့ဟာဝရီရဲ့အမိထွေးကိုစားဆရာတို့အပြင်းပြေးဖို့ပြောပါလေ။ဒါပေမဲ့ဒီဒီချိန်မှာတော့သူမကငင်းခဲ့ပြီးသူ့ကိုဆဲနေခဲ့ပါလေ။အဲ့ဒီနောက်သူကအမျိုးသမီးကိုဆွဲခေါ်သွားပြီးတော့ဓာတ်လှေနဲ့ချိန်ချပါပါလေ။ရုတ်တရက်ဟာဝရီကရလာပြီးတော့သူ့ရဲ့အဖေကိုတနတ်နဲ့ချိန်တာပါလေ။သူကသူ့ရဲ့အမေရင်မစ္စတာအင်ကို ဘာကြောင့်တက်ခေရတာလဲလို့မြင်ပါရီ။ငားရောက်မြောက်အဖေကဒါကအရေးမကြီးပါဘူးလို့ပြန်ဖြေပါရီ။သူရဲ့အဖေဝေအားလုံးဟာမကောင်ဆွားတွေဖြစ်တာကြောင့်ဟာဝရီကလည်းမကောင်ဆွားတကောင်ပဲဖြစ်ရမယ်။အံ့ဩဖို့ကောင်းဆွာနေပဲအမျိုးသမီးကငားရောက်မြောက်အဖေကိုဓားနဲ့ထိုးလိုက်ပါရီ။သူကစိတ်တိုသွားပြီးတော့သူ့မကိုရိုက်ချလိုက်ပါရီ။သူ့မကိုဒဏ်နဲ့ချိန်ထားတဲ့အခါမှာဟာဝရီကမတက်ဖို့ပြောပြီးတောင်းပန်ခဲ့ပါရီ။ဖခင်ဖြစ်တဲ့သူကဟာဝရီကိုဖိလိုက်ပြီးအခုအားလုံးပြီးသွားပြီလို့ပြောပါရီ။ ဒါပေမဲ့သူဟာဟာဝရီရဲ့အမိထွေးကိုတတ်အုံးမှာပဲဖြစ်ပါရီ။အဲ့ဒီအချိန်မှာပဲဟာဝရီကသူ့ကိုပြစ်လိုက်ပြီးဒီမှာပဲအလုံးကအဆုံးတတ်သွားခဲ့ပါရီ။စက်ကားအဆုံးမှဆွင်တော့ဟာဝရီကသူ့သဘောကြနေတဲ့ကာမာလီကိုကင်မရာတစ်လုံးနဲ့မျက်နှာပုံစံပကြီးတစ်ချက်လက်ဆောင်ပေးခဲ့ပါရီ။ဒါပေမဲ့သူဟာသူ့မကိုမတွေ့ခဲ့ပါဘူး။ဂျန်တိဆာဂျင်းဆိုအခန်းအနာဖွင့်လင့်ပွဲမှာဆွင်တော့သူကသူချခဲ့တဲ့သူရဲ့တည်ဆုံရဖို့ဖြစ်စေခဲ့တဲ့အိန်ချမ်ပြေလုပ်ငန်းရှင်ကိုပြစ်တတ်ခဲ့ပါရီ။စက်ကားကလည်းဒီနေရာပဲအဆုံးတတ်သွားခဲ့ပါရီ။ ကျေစုပိကြပရိဒတ်များအားလုံးကျေးဇူးတူတင်ရှိပါ යි ခင်ဗျာ